အင်အားကြီးဝါအဖွဲ့မိုင်းလာနေရှမ်းပြည်တိုးတက်ရေးပါတီတို့နဲ့စစ်ကောင်စီတို့ကြားတွဲဆုံဆွေးနွေးရေးကိစ္စကိုဇွန်လ22ရက်နေ့ကပြုလုပ်တဲ့ ချခုပြုလုပ်နေတဲ့ဆွေးနွေးပွဲမှာPPST အဖွဲ့ဝင်များဖြစ်တဲ့ရခိုင်ပြည်လူမျိုးရေးပါတီALB ဒီမိုကရေစီအကျိုးပြုကရင်တပ်မတော်DKBA တွေ့ဆုံမှုမှာဝါအဖွဲ့အပါအဝင်တိုင်းဒေသလက်နက်ကိုင်အဖွဲ့သုံးဖွဲ့နဲ့တွေ့ဆုံဆွေးနွေးရေးနိုင်ငံရေးပါတီများနဲ့တွေ့ဆုံဆွေးနွေးနိုင်ရေးတို့ကိုNCA လက်မှတ်ရေးထိုးထားတဲ့EAO အဖွဲ့များရဲ့သဘောထားနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြကြောင်းသိရပါတယ်။ဒါအပြင်အပြည့်ရဲ့တိုင်းဒေသလက်နက်ကိုင်EAO အဖွဲ့များကြားဆွေးနွေးသဘောတူထားတဲ့ပုံသဘောတူညီချက်များဖက်ဒရယ်အခြေခံမူကိစ္စအပါအဝင်လူသားချင်းစာနာမှုအကူအညီပေးရေးကိစ္စတွေကိုလည်းနှစ်ဖက်ဆွေးနွေးခဲ့ကြကြောင်းသိရပါတယ်။အဆိုပါတွေ့ဆုံဆွေးနွေးပွဲမှာဖွဲ့စည်းပုံအခြေခံဥပဒေ2019မှပြင်ဆင်လိုတဲ့အချက်များရခိုင်ဆွေးနွေးမှုများမှသဘောတူထားတဲ့အချက်များအောက်အကောင့်ထဲပေါ်ဆောင်ရွက်နိုင်ရေးကိစ္စငြိမ်းချမ်းရေးညီလာခံကျင်းပရေးကိစ္စဒေသတည်
နေမှာတတိယနှစ်ဆွေးနွေးပွဲကိုဆက်လက်ပြုလုပ်နေကနှစ်ဖက်တူညီချက်များအားလက်မှတ်ရေးထိုးသွားမှာဖြစ်တဲ့အကြောင်းသိရပါဗျ။ NCA လက်မှတ်ရေးထိုးထားတဲ့ EAO 10ဘွဲ့ရှိပေမဲ့လည်း KNU ပါဝင်အဖွဲ့အစုမှမြန်မာစစ်တပ်ကိုပြန်လည်တိုက်ခိုက်နေပြီ။ ALP, DKBA, KNU, KNLA, PC, LDU, PNLO စတဲ့အဖွဲ့တွေကမြန်မာစစ်တပ်နဲ့ငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးနေတာဖြစ်ပါတယ်။တရုတ်ဆိုရရဲ့ဂျာဝင်ညှိနှိုင်းမှုကြောင့်စစ်ကောင်စီနဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တောင်မျိုးသားလူမျိုးရေးတပ်မတော် DNLA ရခိုင်တပ်တော် AA တို့ပြီးခဲ့တဲ့ဇွန်လ၁ရက်နေ့ကတွေ့ဆုံခဲ့ကြပါတယ်။ဒါပေမဲ့လည်း၂ရက်အကြာမှာစစ်ကောင်စီဘက်ကဆွေးနွေးလိုတဲ့အချက်တွေကိုညီနောင်မဟာမိတ်၃ဘွဲ့ကဆက်လက်မဆွေးနွေးလိုတဲ့အတွက်ကြောင့်စနေဝဲရက်တက်သွားခဲ့ပါတယ်တော်လှန်ရေးအင်အားစုတွေကတော့စစ်ကောင်စီကိုလက်နက်ကင်တော်လှန်နေတယ်ဆီယနာရှင်စနစ်အမြင့်ပြတ်ချင်းမုံရေးတိုက်ပွဲတနိုင်ငံလုံးနှိပါအနှံအရှိန်ဟုံပြင်းထန်လာနေတာကြောင့်ငြိမ်းချမ်းရေးညီလာခံဖြစ်လာနိုင်စရာမရှိဘူးလို့သုံးသပ်ထားကြပါတယ်ဒါအပြင်ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA ရှမ်းပြည်တိုးတက်ရေးပါတီ SSPP တို့နဲ့စစ်ကောင်စီရဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်ဦးဆောင်တဲ့ NSPNC တို့ကြောင့်တိကျတွေ့ဆုံဆွေးနွေးသွားဖို့ရှိနေကြောင်းလည်းသတင်းများအရသိရပါဗျ